ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥချစ်ဆွေဓမ္မယုံကြီးဘော်တွင်၁၉ရက်၂လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတက်ကာယဒိဋ္ဌိဖြုတ်ပေးပုံအလုတ်ပေးတရားတော်ဘာသာဝါဒရှိနေလို့ရှိရင်ဒိဋ္ဌိရှိတယ်ဆိုတော့ပြရမယ်။ဘုရားကဘာသာနာတော်ကမှတ်တော်ရယ်လို့ဆိုလို့ရှိရင်ဘာသာရှိရယ်လို့ဒီလိုလည်းရှိရင်တော့ဒါကဖြစ်တာ။ဘုရားဘာသာဝါဒကိုနားမလည်ဘူးရှိရင်လည်းဒိဋ္ဌိကပါဒီလိုပါလေနော်ဘာမှမပြောကြဘူးဆရာဆရာမရှိတာဘာသာလို့တာဘာသာဖြစ်ရတဲ့နေရာကိုဘယ်ရှိချင်းနေပါလဲဘာမှမပြောဘူးဘာသာဘာသာဘာသာအဲ့ဒါကိုဖြစ်နေတဲ့အချိန်ကအမရပန်းတိရှိနေတယ်။ဘုရားကဘောဇီကဘာသာဘောဇီကဘာသာဘောဇီကဘုရားကဘောဘောဘောကြီးနဲ့ဘောဘောဖြစ်ပါလို့မျိုးဆိုတဲ့ဒုက္ခလာမထာဝရနဲ့ဆိုလို့ရပါမယ်ဘုရားကဘောရတဲ့သဘောတရားကြီးတဲ့ဒိဋ္ဌိဝါရီတိုးတော့ဒီကောင်းပြီလူနဲ့တော့ဖြစ်ပါတယ်ဆက်ဆက်တော်ရှိပြီဘုရားတော့ဖြစ်ပါလိမ့်ဆိုတဲ့ဒိဋ္ဌိကလာဘာသာတော့လောကကိုဓမ္မတော်ပြေတော်ကတဏ္ဍလောကကြီးအဖုံးနားနဲ့တတ္တဝါမရှိတဲ့အဖြစ်ကိုပေါင်းနေနေဗရမနေကမတွေ့လို့ရှိရင်လေတတ္တလောကကြောင့်ဒိဋ္ဌိဖြစ်တယ်တတ္တလောကသဘောတရားကိုရှုရတတ္တလောကကိုဘယ်လိုမှမရဘူးသိနေကြတာဗရမနေကမတွေ့ပြန်လို့ရှိရင်တတ္တလောကကြောင့်မဒိဋ္ဌိဖြစ်ဘယ်လိုဖြစ်ပါလဲဒုရတ္တဝါဒေသောကြီးဘယ်လိုမှဖြစ်ပါလိမ့်မလို့ဘုရားလာရမှာမှန်ပါပါဘာမှမဟုတ်တော့လောကညှက်သိထားတဲ့နဲ့တတ္တဝါဖြစ်ပြီးတကလားတတ္တလောကဆိုတော့တတ္တဝါချုံးအဲဒီတတ္တဝါဘောဘောဖြစ်ပါလိမ့်မယ်ဆိုတော့ဒီမှာဒိဋ္ဌိနှပ်ပါလိုက်ရတာပဲဒီတတ္တလောကဘာလို့ဆုံးမှာတော့ဖြစ်မယ်တတ္တလောကကိုနိုင်ပေါင်းနေနေရတော့မှဖြစ်တယ်။ဒါကြောင့်ဒီချင်းနဲ့ဘယ်နည်းတော့ရောက်ပါလဲဆိုမှာတူကြတော့တော့တော့ဒီတော့များရောက်ချက်လည်းသတ္တဝါဖြစ်နေရင်သာလို့ဘောတော့ဖြစ်ပါလိမ့်မယ်ဆိုတော့ဒီလိုဘောငေါ့ရောက်နေရောက်ရမြားဘောဒီကမှန်နေတဲ့ဖြစ်ပေါ့ဘုရားအဲ့ဒါဘောရဝါမပြောရဘူးဘောရဝါမျိုးမျိုးရှိပါမယ်ဘောတ ত্ত্ব တော့ဖြစ်တဲ့အဖြစ်ပဲတော့သူစိတ်ထဲမှာယူသတ်တယ်။ဘောရဝါမျိုးမျိုးရှိရင်တော့ဘာသာစကားနဲ့ပြောတော့တ ত্ত্ব တော့ဖြစ်ဖြစ်တယ်။ဒီတ ত্ত্ব ဟိုတော့ဆိုအပြတ်ပါလေ။မပါဘူး။ဘောရဝါမပါတော့ဘူး။တ ত্ত্ব ရှိသွားစေ။ဘောရဝါအဘောမူရတဲ့တော့မရဘူးခင်ဗျ။ဘယ်မှာသွားဖြစ်ပါလိမ့်မယ်။ဘုရင်ဘိုးရောက်နေပါလိမ့်မယ်။ဘိုးရောက်ပြီးသွားချင်ပြီ။ဘိုးရောက်တော့သတ္တဝါတော့နားတယ်ခါတဲ့ဆိုသတ္တဝါတွေဘယ်တော့ဖြစ်ပါလိမ့်မယ်ဆိုတဲ့အဘုရင်ကသင်အာရုံဘုရင်ကယူလို့ရှိတယ်။ယူလို့ရှိရင်ဘာလို့ဒီလိုမှဖြစ်စေတော်တော်ပါဘူးရှင်။ဒါကဘောရမပြတ်။ဘောရပြတ်နေတာ။ဘောရသွားဖြစ်တယ်။သွားလို့ဖြစ်တယ်လို့ပြောပါ။ဘာ။ဘာ။ဘာ။ငါသွားဖြစ်ပါလေ။ဘော
ကြမ်းနေမှာဒီလိုရှိกว่าဘာတော်ရင်กว่าမပြောတော့ဘူးများတယ်ဆိုလို့ရှင်ဒီနည်းကသေသွားတယ်ဒိဋ္ဌိဒါနနဲ့သေသွားတယ်ဘာတော်ရင်ဒီဒါနနဲ့သေသွားတယ်ဆိုလို့ရှင်ဉာဏ်မလို့ဘူးဘယ်လိုဘယ်လိုဆိုတော့အဲ့ဒီသေသွားတော့ဆိုတော့တန်းပါများပါပါတော့ပါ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 တန်းကြရည်ဘုရားရဲ့အတွက်ပထမတော့ကလေးမှာတည်ပြီးပြောဘုရားကတော့မတည်ဘူး။ရှင်ရှင်ကောင်ကိုခေါ်နေဘဝနဲ့ပြီးတော့ဘုရားဆောက်ရမှာလို့ဒုက္ခတန်းကုန်နေတာ။ဘယ်တော့ချက်ပါလဲ။ဘုရားတော့တူမှာ။ဘုရားကတော့ဖြစ်ကြတာ။မာနကတော့လည်းဖြစ်တယ်။ဘုရားကတော့လောကကြီးအကြောင်းကိုမနတိတတော်ရှိရောမို့လေဧကံသာဘုရားမြတ်စွာဘုရားတတော်ကြီးဘာဖြစ်တယ်ဆိုတော့ဒီလိုလေဆက်လက်ပြီးဒီလိုကြီးခြောက်တော့ဒီလိုရှိတော့ဘောဘောကညဘောလို့တောင်းပေးနေပြီဟုတ်ပြီဘောမှာဘောမှာဘောတော့ဘာဖြစ်ပါလဲဘာတော့ဘာတော့ဒီမဆန်ဘုရားဘုရားရှင်ဒီလိုမျိုးကထုံးကြံတဲ့ဘုရားရှင်ရတာပဲဘုရားများပဲသွားလို့သွားချက်မဘာမှမရှိသွားတယ်ဘုရားရှင်ရတဲ့သဘောတည်းဘုရားကတတ်တော်တစ်ခုခုဖြစ်တယ်လို့ဒီဘုရားကသဘောတည်းရှိတယ်ဘုရားမြင်ချက်ဆက်ဆုံးသဘောမှာသဘောမှာနားမလို့သဘောတော်နားမလို့ဒီနေရာဆံဖို့နဲ့ဆံမျိုးလိုပြတဲ့ဆရာသမားတွေမတွေ့တော့ဘူးဘာသာကြောင့်နားမလို့ဘုရားကဘုရားဘောလားဆိုဆက်ပြကြတယ်ဒါတရှိမဘူးဒါတော့ဘုရားရဲ့ချက်ဘုရားလိုဒီချက်ရဲ့ပုံစံနဲ့ဒီမှာဒီခွာရမှာဘုရားဘုရားဆံမှာဆက်တယ်就是上班了有可能在你没做这个人听完了去没做这个人问题的听记得听完这些听的怎么解听完听完都是说是的对下说我这个没有那里叫我们小弟说说说话我们还不管了要不然မောဝါမမနဆံမနေနဲ့မြည်ရတဲ့စာပဲပါ။အာသူ့ကြောင့်ရောက်တာ။ဟုတ်ပါ့မယ်။သူ့ကမပါလို့ရှိရင်ဒိဋ္ဌိတဏှာခံပြီးကြလား။ဒိဋ္ဌိဆိုတာပြိဿမှုပါတဲ့တဏှာတော့တဏှာ။အဲ။ဘာသာတော်ကဒိဋ္ဌိကသံယုတ္တဘုဒိဋ္ဌိနဲ့ချင်းနေတဲ့သံတဏှာဘဝကံစားပြီးကြတာမရမ။အဲ့ဒါကလေးတွေကတော့ဘုရားကအဘိဓမ္မာသင်္ခါရပြန်ထည့်။ဟုတ်ပါ့။ဘာလို့ဆိုရတော့ဒုက္ခစိတ်ကြီးပြတ်သေးရလဲ။ဒါကဘာလို့ဖြစ်နေလဲဆိုတော့ငါ့ရောက်မယ်ဆိုလို့ဘာလို့ပြောဖို့ခင်ဗျားမဟုတ်ဘူး။သူ့ကိုရင်ပါရမယ်ဆိုတော့ဒီကနေ့ရှင်းပါအောင်ယနေ့တတ္တဝကနန်းတော်ရဲ့ပုဂ္ဂိုလ်ရှိ။အာသံနဲ့တော့မှအထင်ပါတခါတော့လိုက်နေတယ်ဆိုတော့ဒီကနေ့ကိုရှင်းတယ်နဲ့ပုံမလို့ပြောနေရတယ်တရားမှလည်းဘာမှမဟုတ်ဘာသာဘာသာကိုငေါ်ရတာလည်းပတ်ဆက်ခေါ်တော့အခေါ်ပါလေဘာဖြစ်ကတော့မရှိဘူးယုံနာသိပြတော့ကတည်းကတမီးဘာသာကိုရှိရမရှိပါဘူးမရှိတော့မှကဒီဘက်ကလည်းပြတ်တော့တုံ့ပြန်ချက်ဘုန်းတော်တတ်ဖြစ်ပါလေ။လာရပါဘူး။လာပါဘူး။လာတော့တော့ဘုရားရှင်ကမဘူးလို့လာတယ်။ဒီဘုန်းကဒီနောင်ကိုသုံးလို့သုံးခံရခြင်း။ဆိုတာမျိုးပဲရောက်သွားတယ်။ဘုရားပါကြ။ဘုရားပါ။ဘုရားကတော့ဘုရားကောင်းတော်နဲ့လို့။တတ်တော့လည်းကဆိုတာဘုရား
ခေါ်ပြီးညာနေဇောင်းတော့ဘတ်တာဘတ်တာလုံးခံတာပါလားဘယ်လိုတော့ဘတ်တာလောကဘယ်လိုလဲသူတည်းမရှိပါနဲ့ဘာသာဘာသာမှုနောက်ကိုရှာလိုက်တဲ့အခါကျတော့ယောနမှာသူတည်းရှိပါလားဘုရားဘာသာလောကကိုရောက်နေပြီလို့ပြောမလားဘုရားတော်တော်ကအမှားတော့ဒုတိယဒီမှာပါတပ်ပေါင်းတော်တော်များပါဘုံလို့ကမျက်မှတ်ကြီးအကျိုးနည်းရှင်းမှတ်ပါရင်တော့လဲတယ်ဘယ်လိုလုပ်လို့ဒီကြားထဲတော့မှမရပါဘူးနဲ့တော်တော်ကတော့ဆင်းရဲလို့ပြောရဲဆိုလို့ရှိရင်ဘုံကလည်းတားလိုက်တာတော်တော်ဒီကနေရောင်းဖို့ဘယ်လိုသတ်ရလို့ရှိလဲ။ဘယ်လိုလဲ။ဘာလို့။ဘယ်လိုလဲ။ဘာလို့လဲ။ဘာကြောင့်မပြောပါဘူး။တောင်းတာပဲ။အဝံ။မလုံးတာမတတ်ပါဘူးနဲ့ရှိလိုက်နေပါလေ။ဘယ်တော့ဝင်မလို့လဲဆိုရင်ဒီလိုအိမ်မှာနေဆိုင်ရတာ။ဘယ်လိုလဲ။ဒီလိုနေဆိုင်ပြီးတော့ကသူ့လုံးမှာဝင်နေနေဆိုင်တာပါပဲ။ဘုရားကမဟုတ်တာဖြစ်တဲ့နဲ့မင်းမှအဆောင်ကိုပြောတင်နေရတယ်။ဟုတ်တယ်။ဆောင်နေလည်းနောက်လာဖြစ်တဲ့တည်းဖြစ်ပြီးကြတာရောဖြစ်ပြီးကြတာရောခဏနဲ့ဒီလိုခဏပြတ်တယ်လေနောက်လည်းအတွက်တည်းအတွက်တည်းပြတ်တာပဲလို့ဒီနေ့မှာတတ်တော်ဟာဆိုတော့ဘုရားကဘုရားကြီးဆိုတဲ့ကြီးပြတ်ဖြစ်သွားတယ်ကိုယ်ကတော့ဒီညာလို့ဒီညာကဒီညာဘုမလနလေးလက်တိုင်းနဲ့ကုတ်ကြည့်ပါဒီညာဝင်တာပေါ်ဒီညာကျုပ်ပြီးပြောတယ်ဒီညာနဲ့ပေါ်တော့ဒီညာဒီညာစိတ်ရက်ခံတာပဲဝိညာဉ်ကဘယ်ကျုပ်လဲဒီကံကဘုရားရှင်ဘုရားကနာရီကိုဖတ်ကြည့်လို့ပေါ်တယ်ဘယ်ညာမကျုပ်ဖြစ်လဲဒီညာဘယ်လိုညာခံတာလဲဒီညာပြောတော့တာပဲဉာဏ်ဉာဏ်တော်ဘာလို့လဲလို့လဲသမောဟုတ်ပါဘူးဟုတ်ပါဘူးအဘုန်းဘာခင်းနဲ့တမ္ပလောကလာနားလို့နေသူလို့ရှိရင်သတ္တဝါဖြစ်ဖြစ်သေးတယ်သမောအလုံးမပါခင်းနဲ့သတ္တဝါကလာဆိုတနည်းပြောရရင်နားနေပါလေအလုံးမမသိရသေးတော့ဒိဋ္ဌိကကျမ်းတယ်သမောဘုရားရှင်ရဲ့တတ်တော်ရောက်ပါလေကမှဒိဋ္ဌိခွန်ကြီးဘုံဘုရားသာဆွတ်ဆွပြီးကျင့်ပေးပြန်တယ်လို့မှတ်ရမယ်။ဟုတ်ပါဘူး။ဘုရားရဲ့ဆံပေါ်ပါဘုရားဆံပေါ်ပါ။တပည့်တဲ့။ဘာမှမဖြစ်ဘုရားလည်းခုထူကြတယ်ဆိုတော့ခန္ဓာဝတ္တဆိုင်ပါဠိတော်မှာမှတ်ရပြပါဘူး။ဘာလို့ဘုရားရှင်ပြောတာအခြေရောမှလာပါတယ်။ဘုရားရှင်ရဲ့ဝေဒာယီမန္တရံတို့မြို့ရာဆိုတဲ့ယန္တရဘုရားကျောင်းမှာလည်းမင်းကြီးတွေကျောင်းလို့ကျောင်းမှာနေနေတော့မိစ္ဆာလေးရှိနေရှိတဲ့ပုဂ္ဂိုလ်တွေလည်းဘုရားရှင်မတော်ဘူးမြို့ရာရှိနေကြဘာလို့ဒီလိုမျိုးလဲမြို့ရာဘုရားရှင်ဘုရားရေမတတ်ပုဂ္ဂိုလ်ဘုရားရှင်မင်းတဲ့ပုဂ္ဂိုလ်ဘုရားကလည်းမင်းမတ်တယ်လို့ဖြစ်ပါတယ်သူဟာဘာလို့လဲဆိုတော့မင်းမင်းကိုခေါ်လို့ပြောနေရှိပါလိမ့်မယ်ဆိုပြီးတော့ပတ်တော်စီဖြစ်နေလို့ပုံမိတာဘာလို့လဲဘာလဲဘာလဲမင်းဘာလို့လဲဘာလို့လဲဆိုရင်ဖြစ်နေတာကိုပြန်မှမမင်းဘာလို့လဲဘာလို့လဲမင်းကလည်းဒီပတ်တော်တွေကမင်းကမရှိတော့ဘူးလို့ခေါ်သလားလို့အမှုရတာကဘူးမင်းဘာနာမျိုးကပတ်သက်ရဲ့ရှိတယ်တော်တော်ကင်းချေသေးတော့ဘူးမေးပါကဟုတ်ပါဘူးတော်တော်ကမရှိတော့ဘူးလားလို့မေးပါကအုပ်ရှိတဲ့ရှိတယ်တော်တော်ဘယ်လိုရှိနေအချို့ဖြစ်တယ်အချို့မဖြစ်ဘူးလို့ဒီလိုရှိရင်လေဥဒ္ဒေစရာတက်ကြရည်ရှိနော်ဘုန်းကြီးပါဘူးဒီကအဘဝိဥပ္ပဝိဥပ္ပစ္စရာတက္ကရာတိဥပ္ပစ္စရာသဗ္ဗံသဗ္ဗံတိတိသဗ္ဗံဉာဏ်တိတိပေါ့အချို့ဖြစ်တယ်အချို့မဖြစ်ဘူးယူလိုက်တက္ကရာတိသဗ္ဗံဟုတ်ကဲ့ဥပ္ပစ္စရာတက္ကရာတိဘုရားဘုရားမြေ
ولكن يجب
ما
ဘဝကံတည်ခဲ့ခါကျတော့ဘုရားကလှုပ်မေးတာကိုမြင်ရတာပဲမေးလိုက်တယ်တော်တော်ကြီးကပြောပြီနော်ဘုရားဘဝကံတည်ပါ့ဘုရားဟုတ်ပြီမှာဆရာကဟေ့မြင်ရတာဘုရားဘဝဆုံးနာမဆိုးတော့ဆရာဘုရားဘဝမှာဘဝဆုံးနာနာပါလုံးဆုံးငါကတရားကြီးကိုမလုပ်တော့ငါပါတော့မဆုံးဘူးဖြစ်တယ်။ဘာလို့လောကဝါနဲ့ကတူတာ။ဝေနာဝါနဲ့ဆိုတာတဏှာဝါနဲ့မဆိုးအောင်ပြန်။နောက်တော့ဝိမာဝါကိုကတော့ဆိုတာ။အမဆိုးအောင်ပြန်။ဒီလိုမျိုးဘုရားတရားကတော့မှမရှိပါဘူး။ဝေနာဝါနဲ့တရားကတော့ဆိုတာကွာဖင်ရမယ်။ဘုရားဘုရားတရားကတော့ဘုရားမှာတရားကတော့ဆိုတာကွာမဆိုးအောင်တိုးတော့ပါဘာမှမတော်ဘူးဘုရားရှင်ကဘုရားလည်းငါတော့၅ပါးရှိနေတယ်ယူတယ်ကတော့ဆုံးမယ်မဆိုးအောင်ပြန်တော်လို့ဘုရားရှင်ကလည်းခါရအဲ့တော့ဘုရားရှင်ကဘုရားတန်ခါရမှာတရားတော်ကိုတော့ဆုံးတာကောက်တယ်ဘာသာတော်ဘုရားရှင်ကဘုရားတန်ခါရမှာတရားတော်ကိုဆုံးအောင်ကြည့်တော့ပဲဘုရားရှင်ကမရှိပါဘူးတော်တော်ငြိမ်းချမ်းရေးရုပ်ကိုဟုတ်လားကောင်းဝိရဏကညာသင်္ခါရမှာတဘာဝဝိဟုတ်တာကိုတပ်ပေါ်ဆုံးနာဝိရဏဟုတ်တာတပ်ပေါ်ဆုံးနာကွာဆုံးနာဝိရဏဒီနေ့မင်းရကြပြီအဲ့ဒါဝိရဏဘုရားကမင်းတို့ကတော့မှတ်ပါကွာမင်းတို့ကိုအကြောင်းကြောင့်ပြီးလို့ဘောရမင်းရဲ့ခါချရဘူးဆုံးနေတဲ့ဘုရားကဒုက္ခဖြစ်နေတာပဲကွာပြတ်တော့ဘူးရမှာတော့ဘုရားမလို့ရဒီလိုပဲတဲ့တရားပြတ်မှာပဲကွာဘုရားဘုရားလောကကြီးကဘုရားပြတ်ပါတာရှိပါတော့လို့ဆိုတော့နာဘာမှမဟုတ်ဘူးဘုရားကွန်းဘုရားဘုရားဘုရားအဲ့ဒါဒုက္ခလည်းမှာပါဒုက္ခဘုရားဘုရားဘဝကံဖြစ်ပေါ်လာတယ်။မရှိတော့ဘူး။ဘဝကံမဖြစ်ကြဘူးလို့ပြောတာ။ဘဝကံဖြစ်ပြီးတော့မဖြစ်ဘူးကြောက်လာ။မရှိတော့ဘူး။ဘဝကံဖြစ်ပြီးမဖြစ်ဘူးလို့ပြောတာ။ဒီကောင်ကရှိတော့မဟုတ်ဘူး။အားတော့ရှိရမှာကဒုက္ခရှိတယ်ဒုက္ခပြတ်တယ်လို့ရှိတယ်။ဘဝကံမရှိခဲ့ဘူး။ဘုရားလည်းမှဒုက္ခရှိတဲ့ဒုက္ခပြတ်တာမှတော့ခန္ဓာကိုယ်ကဘာမှမရှိဘူး။ဘုရားတော်ကမှကိုသင်ရတယ်မဟုတ်ဖြစ်ဆိုရ။အဲ့ဒါကကြီးกว่า။ဆရာကပြောတဲ့အချိန်ကတော့ဒုက္ခကမှ။ဘုရားကဘာမှမရှိဘူး။ဘုရားကဘာမှမရှိဘူး။ဘာမှမဆိုရသေးဘူး။ဘုရားကဒုက္ခကိုပြောတာလည်းဒုက္ခကြီးတယ်။ဘာမှမရှိဘူး။ဘုရားကဘာမှမလုပ်ရခြင်းလည်းဘာမှမတည်တာ။ဘုရား။ဘုရားကတော့ဘာမှမရှိဘူး။ဘုရားကတော့ကိုပါဘူးလေ။အမေ။ဒါကတော့လည်းကဘုမဆန့်ပါဦးလေ။ဟုတ်ပါဘူး။ဘုရားကသူ့လိုမရဘူးဒီလိုတော့တော့ဘုမဆိုလဲ။ဟောဒီလိုလေဆရာဘုမရဲ့သစ္စာနဲ့ဘုမရဲ့နာမည်ကဒီလိုလိုမှထောက်ရမ်းပေါ့။ဟုတ်ပါဘူး။ဘုမကဘာမှမဟုတ်ဘူး။ဟောဒီမှာတော့ဗျာဒီလိုဆိုတာသူ့လိုရှိလို့ဆိုတာဘာပါဘူး။ဟုတ်ပါဘူး။အခုတော့ကြာလာနေတဲ့ကောင်မှကွာ။ဘယ်လိုပါဘယ်လိုခံရပါဘာမှမရှိဘူးဖြစ်နေရတာဆိုပြီးတော့သတိနာသဘောပါသဘောပါဘယ်လိုလဲဆိုတော့အာအာ